ကဲနောက်ဆုံးအရာတစ်ခုရောက်လာပါပြီနံပါတ်5အနေနဲ့ကတော့ free hand ပဲဖြစ်ပါတယ်သူက gap လည်းမပါဘူးဘီးနဲ့လည်းမတွဲတော့ဘူး clipper နဲ့လက်နဲ့ပဲတီးတန့်ကိုတွဲရဲ့ညင်အောင်ကင်တွဲရတဲ့ပုံစံမျိုးပါဘယ်နေရာမျိုးတွေမှာအသုံးပြုတာများလဲဆိုလို့ရှိရင် brick တို့ sloan တို့ပုံစံမျိုးတွေပေါ့ဘယ်လိုပြောရမလဲဆိုရင် flat top ပုံစံမျိုးတွေညှက်တဲ့အခါမှာလုံးဝအပေါ်စပင်ကို flat ဖြစ်တဲ့နေရာမျိုးမှာညှိတဲ့နေရာမျိုးတွေမှာအသေးစိတ်ဒီကြကြသုံးတဲ့နေရာတွေမှာသုံးပြလို့ရပါတယ်အဲ့ဒီအတွက်ကြောင့်ဒီ free hand ကလည်းသိဉာဏ်ရမယ့်အထက်မှာအရေးကြီးတဲ့အရာတစ်ခုပဲဖြစ်ပါတယ်ဒီနေ့ပြောပြပေးသွားတဲ့၅ခုလုံးကပင်ကနာတယောက်အနေနဲ့ပဲဖြစ်ဖြစ်ပေါ်စပင်ညက်ဆရာတယောက်ပဲဖြစ်ဖြစ်ဒီຢာတွေကိုမသိသေးဘူးဆိုလို့ရှိရင်ကိုသင်တန်းပြတဲ့အချိန်မှာဒီຢာတွေကိုလေ့လာပြီးတော့သိထားမယ်ဆိုလို့ရှိရင်သင်ပြီးတဲ့နေရာမှာလည်းလက်ဆင့်ကမ်းအနေနဲ့အကောင်းဆုံးစပင်ညက်ဆရာတယောက်ဖြစ်လာမှာပဲဖြစ်ပါတယ်